2010လောက်ကအော်စီသွားဖို့ကိုကြီးနေရမှာမဟုတ်ဘူးအာဒေါ်လာ900မဟုတ်ဘူးပေးရအာကိုဆောက်ကြတော့မြတ်ထားစင်ဦးရောက်တော့ transit မှာစင်ဦးက4နာရီ delay ဖြစ်တော့ waiting ဖြစ်တာအဲ့ဒီမှာပိတ်စားမယ်ဆိုပြီးစောင်းနေကြည့်တယ်မှာဒေါ်လာတစ်ချက်ရှိရောဟာငါ့ကို900ပေးတယ်ဥစ္စာဘယ်လိုအာသူ့ကိုဖုန်းဆက်ပြီးနမ်းပြီးတော့ဟွာတဲ့ตองไล่มาซุโลเนี่ยเดชะมาเนี่ยตะแกรงเนี่ยก็อุ้มมาปวยไปไม่ผิดตารู้กูก็เปล่าสงว่าตะแกรงไม่รู้แพ้มาเลยตลอดไม่ได้ไงไอ้ลูกโอ้ตานําเนจ๋าว่าตึกတော့ไม่มัดมิတော့ปรมาสกานําเนตะคู่ครับอะกูอ่ะนําเนเปล่าเลยเจนได้ยกว่าซะแล้วเนี่ยออนทีวีก็เปลี่ยนไม่ชื่อတော့အဲ့တော့မနေ့ကမှမိတယ်ညမှဇက်ကမမိတာဟုတ်လားအဲ့မှာနည်းနည်းဒီဒီဒီပေါ့ဒီနည်းတော့ရှိမကဘူးဟုတ်လားအဲ့တော့ပါပဲနည်းနည်းငါနဲ့ပေါ့အဲ့ဝန်ချင်လို့ရှိတော့ပတ်စံပေးရလို့မမိတာဟုတ်ဟုတ်အဲ့ဒီနေ့ကတော့ဖေးသားပေါ့နော်ဟာတာသားလေးလည်းဖြေရတာကြာပြီဆိုတော့နေလိုက်ခရပါဟုတ်တော့ပွဲတိုင်းမတည့်ဘူးသူကသူအိမ်ထဲမှာပဲနေဘူးသူပတ်စံသူရှာနေဒီနေ့ဒီနေ့တော့ဟာတာသားလေးခရရဖေးရဇော်မာရီကြီးရကြာနေအဲ့ဒါလည်းညာအဲ့ဒါဆုံးနေတယ်တော်များဆုံးအာဖိဆိုင်ဆိုပို့ရစီရလို့ရှင်ရပါလားညောက်ပြောအေးရောတမလုံးကြီးပါဆိုပြောပါဖိနေဆိုလို့ဟာတာအပြန်လည်းပြောပြတာအေးမမိသားစုလိုက်လို့ဘလုံးမချင်းတော့ဟာတာကားပြည့်တယ်ဆိုတာလားအေးအမရာရေးကြီးပဲပြောနေကြတယ်ဒီတနက်နေတဲ့ချိန်နေပါမယ်ဟုတ်တရားတွေကတော့ဒီလားလားပဲနေမှာပါပဲအဲ့တော့ဟိုတို့ဒါကုမတရားတရားသွားရခါပျော်စရာကောင်းနေပြီချစ်စရာကောင်းနေပြီအာညီကိုလိုအာမိသားစုလိုနေကြသူတွေပဲဆိုတော့ပျော်ခဲ့ရမှာပါအမတ်တော့မမှတ်မိတော့ဘူးချောင်းသားဆိုပူပျော်မှာပေါ့မူးကြမှာလေဆင်းတော့အဆုံမဲ့တော့အိမ်သွားတော့လေဟုတ်တယ်သူကနည်းနည်းဘာမီတူဝိတာရောဟိုလေကုတ်ကုတ်ဝန်းဆက်တွေဝိတာများစုပြေဝိတာများဟုတ်တယ်အားအားနေဆိုလဲအဲ့လိုမျိုးပေါ့နော်အဆူလေးတွေနဲ့တန်းချင်တဲ့ရဲ့ဘာသိမကြိုက်ဘူးအဲ့ကောင်သိမကြအောင်ဝိစားတော့ရဝဲရက်ကောင်ဆိုသိမကြိုက်တော့ကဆူချိုက်တယ်နော်တော့ကြောက်ဆုံးပြတ်တတ်နေရတယ်မြင်နေတယ်ကြောက်ပြီနေလေသူတို့ကတော့ကြောက်တယ်ပြောပြပါအောင်တင်းနေနေပြောပြပါအောင်ပြောပြပါအောင်ပြောပြနေရပြောပြနေတယ်ဒီတရှောင်းရှောင်းတော့လာနော်ကဲဝါကြောင်းပြောပြပါအခါအမေကိုအပြန်ပြန်ပြောဆက်ဖို့နော်အမေချစ်တယ်နေမအားတော့ဘာလို့နေမျိုးအောင်အားကြလို့လေအားပြစိန်တော့လဲရတယ်ဒီမှာသူတူးရှိတယ်နောက်ပြန်လဲရမယ်နေမျိုးအောင်မေဝိတယ်ကလဲနေပြီတော့အာမင်းကလေးကဘာဖြစ်ဖြစ်လေဟာသူကမရှိလို့မရဘူးညီမကြီးလည်းမြောက်ပဲသူဖြစ်နေရဲ့အဝယ်စားကတင်းနေမရှိတလွဲဝင်တာအားလာကြပါကျန်လာတော့ဆောက်ကျွန်တော်လိမ့်ပါရဲ့ဘာမကွဲနိုင်တာပါလဲဦးနဲ့အရင်လိမ့်ပါခလေးလို့ဆိုတော့မိုးတောက်ရပါကိုပ္ပစံသူ့ပြီးမှအဲ့ဒါပြန်တော့တော့အဲ့လိုဖြစ်နေအောင်အာမမမအောင်ပေးချင်တယ်ပေးမပေးချင်တယ်မပေးဘူးအခုပို့ရပါလေဘာရနောင်တာအဲ့ဒါတော့မစူအောင်မပေးရင်တော့မပေးတာတော့အာမသွားဘူးလေဘာသွားမှာမစီရသွားဘူးလေသွားဘူးလေအာ2010 2010လောက်ကအော်စီသွားဖို့ကိုကြီးနေရမှာမဟုတ်ဘူးအာဒေါ်လာ900မဟုတ်ဘူးပေးရအာကိုဆောက်ကြတော့ညှက်ထားစင်ဦးရောက်တော့ transit မှာစင်ဦးက4နာရီ delay ဖြစ်တော့ waiting ဖြစ်တာအဲ့ဒီမှာပိတ်စားမယ်ဆိုပြီးတော့စောင်းနေကြတယ်မှာဒေါ်လာတစ်ချက်ရှိရောဟာငါ့ကို900ပေးတယ်ဥစ္စာဘယ်လိုအာသူ့ကိုဖုန်းဆက်ပြီးနမ်းပြီးတော့ဟွာတဲ့တုံးလိုက်မှာဆိုလို့တကယ်ပါလေတကယ်လို့မင်းကငါအမပွဲလေးပါရင်မဖြစ်တာလို့ကိုယ့်ကိုပြောလို့ဆိုငါတကယ်နဲ့မလို့ပြန်ပါလေတော်တော်မိုင်းနေလို့ဘာဆောင်ရမလဲတော်တော်တော့ငါတို့ကတော့အင်းမြတ်သူမိုးပြမှာပဲကြွလာအဲ့တော့မိုးပြအောင်အင်းမြတ်သူကနောက်တော့92မှာကိုတကယ်အောင်ရခေါင်းလို့ပြောင်းချွေးတော့ပြန်တယ်ဒီလိုလာရရရစလိုက်တာပွဲလာပြန်ဘလို့ပြန်မလဲဟဲ့လမ်းလျှောက်ပြန်ဟဲ့ပါဘူးပေါ်ရမလို့ပွဲစီစဉ်ပြန်အောင်ထုတ်ပေးအင်းလေပြည့်ပြည့်ဘယ်လိုလဲဘာမပြည့်ပါဘူးဟိုတူတူသိရကြမပြည့်လို့တော့တော့အမြန်တော့တိုင်းအမြန်လမ်းတော့ရောက်မှာပေါ့ကားနေရမသိဘူးလမ်းတော့ပြည့်ကားပြန်တော့အကြည့်ရုပ်တယ်ဗဇန်းနဲ့မောင်းတော့ခါကြအဲ့လိစာအဲ့အိမ်ကိုတိတယ်မတော်တတ်ဘူးသူကဘေးကရမ်းဖြစ်တာမပြောတော့အဲ့နားနဲ့ဒုမလည်းပတ်တယ်အဲ့ဒါအဲ့လေဦးကြည့်စာမလို့ဘူးအိမ်မှာပညာရတယ်နိုင်ပိုင်းတို့နဲ့မျိုးစုံဖြစ်တော့ချိုးတော်ပြရပြရင်တော့သူကမျိုးပါတဲ့ဒီကနောက်ရက်ကက MNE fighter
哎、欸，拜啦，哥。哈哈哈哈哈哈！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 哈哈哈哈还提前呢，你看你那边嘛，啊，我好热闹了，这不了不，好热闹，前排的排好多不，前排的排排这不了不，啊，那这边偏偏那点也来，人家的，啊，不里出来不行，好那么干，每个礼拜干的，你看那边不是说谁来不？谁？Blackside 地方，那 Blackside 路边 brand 特别好嘛，我人家身上没有个 brand 嘛嘞，没晓得过啊，得了搞弄脏了。对啊，对没，就咱们说白了，我们嘞，别差 brand 里我们也不要，是不是？不要多，我没有我嘞 brand 没嘛，我搁那一边一块。对，把那边把。南岗，是的，那边的，对啊 ，plus 在里头头，他在说对面的，也没说也头，那边那个服装设计的，哎，你来搞不了。追啊，我追。没有。还没得啊，在说路，他妈的，他们说我是下达了，他们要搞木棉花，搞搞下边了，搞到了。哎呀，买了不咯？不叫买，堆吧。哎，对了，我昨天，这老张不知道的，那不是我们，那底下嘛，你们都给我呀。那么多年不在北京，你还得跑回来了。